မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ညီနောင်မဟာမိတ်သုံးဘွဲ့နဲ့စကောင်းစီတို့အပြစ်ရမည်ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မြောက်ပိုင်းညီနောင်မဟာမိတ်တိုင်းရင်းသားလက်နက်ကိုင်သုံးဘွဲ့နဲ့စကောင်းစီတပ်တို့ကြားအပြစ်ခတ်ရစရန်သဘောတူညီလိုက်ပြီးဖြစ်ကြောင်းစုံစမ်းသိရှိရသည်။တရုတ်နိုင်ငံယူနန်ပြည်နယ်ကူမင်းမြို့၌ညီနောင်မဟာမိတ်သုံးဘွဲ့ကိုယ်စားလှယ်များနဲ့စကောင်စီတက်ကိုယ်စားလှယ်တို့ကြောင့်ဇန်နဝါရီလ10ရက်မှာစတင်ကတွေ့ဆုံဆွေးနွေးသောတတိယအကြိမ်ဆွေးနွေးပွဲတွင်ထို့သောသဘောတူညီခြင်းဖြစ်ကြောင်းဆွေးနွေးပွဲအကြောင်းသတင်းတွင်တရင်ကပြောသည်ညီနောင်မဟာမိတ်သုံးဘွဲ့တက်များနှင့်စကောင်စီတက်များသည်ရောက်ရာရက်တွင်ရက်တန်ကရှေ့မတူဘဲအပြစ်ရကြရန်သဘောတူလိုက်ခြင်းဖြစ်သည်သဘောတူညီချက်အရစကောင်စီတက်သည်လက်နက်ကြီးနှင့်လေကြောင်းပစ်ခတ်မှုရက်တန်များမည်ဖြစ်ပြီးအပြန်လန်အဖြစ်ညီနောင်မဟာမိတ်သုံးဘွဲ့ကလည်းစခန်းသိမ်းတိုက်ပွဲတွင်မျိုးသိန်းတိုက်ပွဲများရက်တန်ရမည်ဖြစ်သည့်ဆွေတွေဘွယ်ကိုစကောင်စီဘက်ကမျိုးသားစည်းလုံးညီညွတ်ရေးနှင့်ငြိမ်းချမ်းရေးပေါ်ဆောင်မှုညီနောင်ရေးကော်မတီ NSPNC မှဒုဗိုလ်ချုပ်ကြီးမင်းနိုင်ဦးဆောင်တက်ခဲ့ပြီးမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA ပလောင်တောင်မျိုးသားလူမျိုးရေးတမတော် DNLA နဲ့ရခိုင်တပ်တော်ရေးတို့ဘက်ကလည်းအတွေ့အမှုများတက်ရောက်ခဲ့သည်တရုတ်နိုင်ငံဘက်ကမှမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မစ္စတာတိတ်ရှိချင်းကဆွေတွေဘွယ်သို့တက်ရောက်သည်သဘောတူညီချက်ကိုနဖက်ကိုယ်စားလှယ်များကလက်မှတ်ရေးထိုးသဖြင့်အပြစ်ခတ်ရစဲရည်သည်ဇန်နဝါရီလ17ရက်မှစတင်ကအသက်ဝင်မည်ဖြစ်ကြောင်းဆွေးနွေးပွဲအကြောင်းသိသည့်တရေမြက်ကပြောသည်ဆွေးနွေးပွဲတွင်နေဆက်ကုံသွေးရည်ကိုပြန့်ဖွင့်ပေးရန်နှစ်ဖက်သဘောတူညီကြတော့လက်တွေအပြစ်ခတ်ရမှသာနေဆက်ကုံသွေးရည်ပြန့်ဖွင့်ရန်ညီနောင်သုံးဘွဲ့ကိုယ်စားလှယ်များပါဝင်တရုတ်နိုင်ငံကိုယ်စားလှယ်နှင့်စစ်ကောင်စီကိုယ်စားလှယ်တို့ဆွေးနွေးခဲ့ကြကြောင်းအကောင်ကဆိုသည်တတိယအကြိမ်ကူပင်ဆွေးနွေးပွဲနှင့်ပတ်သက်၍ညီနောင်မဟာမိတ်သုံးဘွဲ့ဘက်ကလည်းကြီးညာချက်တစောင်းထုတ်ပြန်ရရှိခဲ့ကြောင်းနှိစက်သူများထံမှသိရှိရသည်ဆလဘီလင်းမွေတောင်မှဆင်းလာသည့်အင်အားတရာခန့်ရှိစစ်ကြောင်းကိုအေးအေးကကြားဖြတ်တိုက်ခိုက်ကြောက်တောင်နဲ့မြောက်ဦးတွင်တိုက်ပွဲပြင်းထန်နေဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်မြောက်ဦးမြို့နယ်လင်းမွေတောင်မှဆင်းလာသည့်အင်အားတရာခန့်ရှိစစ်ကောင်စီစစ်ကြောင်းကိုရခိုင်တပ်တော်အေးအေးကယနေ့ဇန်နဝါရီလ12ရက်နေ့12နာရီခန့်တွင်ကြားဖြတ်တိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲများပြင်းထန်လျက်ရှိကြောင်းသိရသည့်အင်အားတရာခန့်ရှိသည့်စစ်ကောင်စီတပ်သည်ယနေ့နံနက်ပိုင်းတွင်ကြောက်တော်ရှိအခြားစစ်တပ်များနှင့်တွားရောက်ပူးပေါင်းစဉ်တွင်ရခိုင်တပ်တော်၏ကကြားဖြတ်ဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရသည့်မြင်းမြင့်အေအေတရေမြတူကဒီကနေ့မနက်ကလေးမွေတောင်ဘက်ကနေစစ်ကောင်စီတပ်သား100လောက်ရှိမယ်ဆင်းလာကြတာကြောက်တော်တမဘက်ကိုတွားပူးပေါင်းတယ်လို့သိရတယ်ကြောက်တော်မျိုးနဲ့လိမ္မာကျေးရွာနာ69တောင်တန်းမှာအေအေကကြားဖြတ်ဝင်တိုက်တာတိုက်ပွဲတော်တော်ပြင်းထန်ဖြစ်နေကြတယ်ဟုပြောသည့်ကြောက်တော်မျိုးရှိကြောင်းနင်းကန်လိမ္မာတည့်ရတပင်ကန်ချေပင်ကျေးရွာအနီးနာမှာတိုက်ပွဲများဖြစ်ပွားနေခြင်းဖြစ်ပြီးတိုက်ပွဲအတွင်းနှစ်ဖက်သေဆုံးထိခိုက်မှုအခြေအနေအားမသိရှိရသေးကြောင်းသတင်းမြစ်ကဆက်ပြောသည့်အဆိုပါလေးမွေတောင်စခန်းမှာမြောက်ဦးမြောက်ဖက်ရှိစစ်ကောင်စီအခြေချရာစခန်းတစ်ခုဖြစ်ပြီးစစ်ကောင်စီတပ်သားများတရားခန့်သည်စခန်းမှာတက်ဆုပ်ပြီးနောက်ရခိုင်တပ်တော်ရေးကကြားဖြတ်တိုက်ခိုက်ခြင်းဖြစ်သည့်၎င်းကဆက်လက်၍သူတို့စစ်ကောင်စီတပ်သားများဒီကနေ့မနက်ပိုင်းကအောက်ကိုဆင်းလာတဲ့ကြောက်တော်တမကိုသွားပူပေါင်းတယ်လို့သိရတယ်။အေအေကကြားဖြတ်တိုက်ခိုက်ချိန်မှာတမကိုကနေလက်နက်ကြီးတွေပြတဲ့တိုက်ပွဲကအရန်ကျင်းထနေတယ်ဟုပြောသည်။ဇန်နဝါရီလ10ရက်နေ့ကလည်းမင်းပြားရှိစစ်ကောင်စီတပ်ရင်းများကိုရခိုင်တပ်တော်မှဝင်ရောက်တိုက်ခိုက်ရာတိုက်ပွဲပြင်းထန်ပြီးယမနေ့ဇန်နဝါရီလ17ရက်နေ့ကလည်းမင်းပြမျိုးတက်လာသည့်စစ်ကောင်စီစစ်ရည်ရဲ့နစီဟိုရီကတိုက်ခါရမှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့သည့်ထို့ပြင်ရခိုင်ပြည်နယ်မြောက်ဦးနယ်ကြောက်တော်မြို့နယ်တို့တွင်ရခိုင်တပ်တော်နှင့်စစ်ကောင်စီတပ်တို့တိုက်ပွဲများပြင်းထန်လျက်ရှိနေပြီးနေအိမ်များလည်းမီးရှို့ဖျက်ဆီးခံရပြီးဖြစ်ကြောင်းဒေသခံများကပြောသည်။ရခိုင်တပ်တော်မှမြောက်ဦးရှိစစ်ကောင်စီ941ရဲဇန်နဝါရီလ10ရက်နေ့အချိန်ကစ၍ထိုးစစ်ဆင်တိုက်ခါရမှာနှစ်ဖက်တိုက်ပွဲများစတင်ခဲ့ပြီးလက်ရှိချိန်ထိတိုက်ပွဲများပြင်းထန်နေဆဲဖြစ်ကြောင်းသိရသည်လက်ရှိမြောက်ဦးမြို့တိုက်ပွဲအခြေအနေနဲ့ပတ်သက်၍မြို့ကန်တူကတိုက်ပွဲဆက်ဖြစ်ကြတဲ့ကတောက်လျှောက်မနာသေးဘူးလက်နက်ငယ်ရောလက်နက်ကြီးတန်တွေရောဇက်တိုက်ကြနေရတယ်မင်းညကလေးကတညလုံးဒီနေ့လဲတမနဲ့လုံးဖြစ်နေရဲ့ဟုပြောသည်တိုက်ပွဲပြင်းထန်နေသည့်မြောက်ဦးတွင်စစ်ကောင်စီတမလက်နက်ကြီးဇက်တိုက်ပစ်ခတ်နေရဇန်နဝါရီလ10ရက်နေ့ကဝါဇေးရက်ွက်ရှိလူနေအိမ်ချို့တွင်ကြာရောက်၍မီးလောင်ကျွမ်းမှုလည်းရှိခဲ့ပြီးပြီးခဲ့သည့်ရက်ပိုင်းကအရတားများတပ်ဖြတ်ခံရမှုလည်းရှိခဲ့သည်။မြောက်ဦးအပြင်ကြောက်တော်ကန်ဆောက်တောင်ဘက်တွင်လည်းဇန်နဝါရီလ10ရက်နေ့မှာစာရွေးခိုင်တက်တော်နှင့်စစ်ကောင်စီတပ်တို့တိုက်ပွဲများပြင်းထန်လျက်ရှိနေပြီးစစ်ကောင်စီတပ်ဖက်မှလက်နက်ကြီးများဖြင့်ဆက်တိုက်ပစ်ခတ်လျက်ရှိသည်ဟုကြောက်တော်ဒေသခံတို့ကပြောသည်ကန်ဆောက်တောင်ဘက်မှာတိုက်ပွဲဖြစ်နေကြတဲ့ပ
အဲ့ဒီတောင်တန်းကနေလက်နက်ကြီးတွေနဲ့နေရောညရောမနာရန်ပြနေတယ်။ကန်ဆောင်နဲ့တန်းနဲ့ရှိတဲ့ဦးစွန်းတောင်ကနေပြနေရဟုပြောသည့်စကောင်စီမှလက်နက်ကြီးများဇက်တိုက်ပစ်ခတ်နေမှုကြောင့်အနီးနားကျေးရွာများအခြေအနေကိုသိရှိနိုင်ရန်ဆက်သွယ်ရာဆက်သွယ်ရေးဖုန်းလိုင်းများပြတ်တောင်နေ၍ဆက်သွယ်ရေးမရရှိနိုင်ခဲ့ပေ။ဦးစွန်းတောင်ပေါ်တွင်တပ်ဆွဲထားသည့်စစ်ကောင်စီတမလက်နက်ကြီးပစ်ခတ်မှုကြောင့်ပြီးခဲ့သည့်ဇန်နဝါရီလ10ရက်နေ့ကအပေါဝါမှကျေးရွာသားနှုတ်ဦးသေဆုံးခဲ့သည်။ရခိုင်တပ်တော်နှင့်စစ်ကောင်စီတို့မှပြီးခဲ့သည့်ဇန်နဝါရီလ10ရက်နေ့ကလည်းမင်းပြရှိစစ်ကောင်စီတရင်များကိုရခိုင်တပ်တော်မှဝင်ရောက်တိုက်ခိုက်ခဲ့ရမှာတိုက်ပွဲပြင်းထန်ခဲ့ပြီးယမနေ့ဇန်နဝါရီလ17ရက်နေ့ကလည်းမင်းပြတို့တက်လာသည့်စစ်ကောင်စီစစ်ရေးရင်းစီကိုအေးမှတိုက်ခိုက်ရမှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့သေးသည်အေးနဲ့စစ်ကောင်စီတပ်တို့၏ဒုတိယအကြိမ်တကြောပြန်တိုက်ပွဲမှာရခိုင်တပြည်နယ်လုံးတိုင်းဒါနေဖြင့်တိုက်ပွဲများဖြစ်ပွားလျက်ရှိနေပြီးမြို့တွင်တိုက်ပွဲများဖြစ်ပွားမှုများကရခိုင်တပ်တော်ဘက်မှစစ်ကောင်စီတပ်၏စခန်းများဗျူဟာကုန်းများကိုအဓိကထိုးစစ်ဆင်လျက်ရှိကြောင်းသိရှိရသည်ဆလဘီဆရာနာရှင်အုပ်ချုပ်ရေးရန်နေရာမရှိတော့သည့်မြို့နယ်များ၌လုံခြုံရေးအုပ်ချုပ်ရေးစနစ်သက်ထူထောင်ခြင်းကိုဦးစားပေးလှူဆောင်မိဟုတအောင်တက် PSLF DNL ဥက္ကဋ္ဌပြောဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။တအောင်တက် PSLF DNL ကစစ်ကောင်စီတပ်ကိုရှင်းလင်းတိုက်ထုတ်ပြီးနောက်ခေဆက်ဆက်ဆရာနာရှင်အုပ်ချုပ်ရေးရန်နေရာမရှိတော့သည့်မြို့နယ်များ၌လုံခြုံရေးအုပ်ချုပ်ရေးစနစ်သက်ထူထောင်ပြီးလူထုအခြေခံဘဝတည်ငြိမ်ရေးကြမ်းတရားဖွံ့ဖြိုးတိုးတက်လာစေရေးပထမဦးစားပေးလုပ်ငန်းစဉ်အနေဖြင့်အကောင့်ထည့်ဖော်သွားမည်ဟုပလောင်ပြည်နယ်လုံမြောက်ရတူ PSLF DNL ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတားအိုင်ဘုံကပြောကြသည်ယနေ့ဇန်နဝါရီလ12ရက်နေ့ကြာရောက်သည့်62နှစ်မြောက်တအောင်းတော်လင်ရင်နေဂုံပြူမိန်ကွန်းတွင်ထပ်ပါတိုင်းပြောကြားခဲ့ခြင်းဖြစ်သည့်တအောင်းဒေသတွင်မြို့သိမ်းတိုက်ပွဲအောင်မြင်မှုရရှိခဲ့သည့်အထိအသက်ခံနာအနစ်နာခံဆွလွတ်ခဲ့ကြတဲ့အရာရှိအရာခံများရဲဘော်တယောက်ချင်းစီရဲ့ပေးဆက်မှုတွေကိုအစဉ်လေးစားဂုံပြူပါကြောင်းနဲ့တိုက်ပွဲကာလတွင်နောက်တန်းမှနေပြီးတရောင်းတတရားကဝိုင်းဝန်းကူညီပံ့ပိုးကြတဲ့တအောင်းမိသားစုမိဘပြည်သူများကိုလည်းအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုရဟုဒုတိယဗိုလ်ချုပ်ကြီးတားအိုင်ဘုံကပြောကြားသည့်တအောင်းဒေသတွင်နှစ်ပေါင်းများစွာခြေလှယ်အုပ်ချုပ်နေသည့်ဆရာနာရှင်ရန်နေရာများရှိသည့်နမ်ဆန်မြို့မန်တုံမြို့နမ်တူမြို့မိုင်းငော်မြို့မိုင်းလုံးမြို့နမ်ခမ်းမြို့ကုတ်ခိုင်မြို့အစရှိသောမြို့နယ်ခုံမြို့နယ်တွင်အပိတိုင်းတိုက်ထုတ်ဖယ်ရှားနိုင်လိုက်သည့်နောက်ဒေသခံတိုင်းရင်းသားလူမျိုးမခွဲခြားပဲမှန်ကန်မျှတသည့်တရားဥပဒေစနစ်ပေါ်အခြေခံပြီးတရားမျှတမှုရှိသည့်ဥပဒေများရေးဆွဲပြဋ္ဌာန်းပြီးလုံခြုံရေးနှင့်အုပ်ချုပ်ရေးရန်ရောင်းတဲ့စတင်လည်ပတ်နိုင်အောင်လက်တွေ့ပူးပေါင်းဖော်ဆောင်သွားမယ်ဟုပြောသည်ဆရာနာသိမ့်မှုကြောင့်တစ်နှစ်ထက်တစ်နှစ်ကုန်စည်နှုန်းပုံမှန်မြင့်တက်လာနိုင်သည့်အပြင်2024ခုနှစ်တွင်ပြည်တွင်းစည်ရေးရှိန်ပုံမှန်ပြင်းထန်လာနိုင်သည့်အတွက်ပြည်သူများအနေဖြင့်လည်းမိမိတို့စူဆောင်းထားသောစားနပ်ရိက္ခာများကိုအလေအလွေမရှိအောင်စနစ်တကျသုံးစွဲကြရန်လည်း၎င်းကတိုက်တွန်းသည်။ညီနောင်မဟာမိတ်တုံးပွဲဖော်ဆောင်နေတဲ့2029စစ်စင်ရင်ရည်မှန်းချက်ဖြစ်တဲ့ဆရာနာရှင်စနစ်အမြင့်ပြည့်ရေးပြည်သူလူထုရဲ့အတဝဝင်စီစဉ်တွေကိုကာဝယ်နိုင်ရေးနဲ့မိမိဒေသကိုမိမိထိန်းချုပ်နိုင်ရေးတို့အတွက်ဆရာနာရှင်စနစ်ကိုတော်လှန်နေကြတဲ့ပြည်သူတွေနဲ့အတူဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ကြောင်းဗိုလ်ချုပ်ကြီးတားအိုင်ဘုံကပြောကြားသည်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့ပြည်သူများ၏အဝိမ်များပြန်လည်ထူထောင်နိုင်ရန်ဦးစားပေးဆောင်ရွက်သွားမည်ဟုလည်းပြောသည်ပြန်လည်ထူထောင်ရေးလုပ်ငန်းစတင်ဆောင်ရွက်ရနိုင်ပြည်သူများအနေဖြင့်ကာယအားဒနာအားတတ်နိုင်သည့်ဘက်ကဝိုင်းဝန်းပံ့ပိုးပေးကြပါရန်တိုက်တွန်းသည်တစ်ဆက်တည်းအနေနဲ့ပြည်ပ၌လှုပ်လှုပ်ကိုင်နေကြသည်လူငယ်မောင်မယ်များအနေရက်ကိုပြန်လာပေးကိုယ်ဒေသရဲ့ဖွံ့ဖြိုးရေးနှင့်တည်ဆောက်ရေးလုပ်ငန်းများမှာပါဝင်ပူးပေါင်းပေးဖို့မြတ်တာရက်ခံပန်းချားလိုပါရဟု PSLF ဥက္ကဋ္ဌကပြောသည်စကောင်စီသည်စစ်တပ်စခန်းများနှင့်လူလူထောက်ခံမှုဆုံးရှုံးသွားသည့်နေမြေတွေဒေသများ၌ဖြားအပြင်းလက်နက်များတပ်ဆင်ပြီးလေကြောင်းတိုက်ခိုက်မှုပိုးလုလာသည့်ပြင်လက်နက်ကြီးကိုပါအသုံးပြုပြီးပြစ်ခတ်မှုတွေရှိလာနိုင်သောကြောင့်စစ်ရေးအထူးတတိရှိကြရန်လည်းလိုအပ်ကြောင်းတတိပေးထားသည့်တိုင်းသောလက်နက်ကိုင်တပ်ဖွဲ့များလှုပ်ရှားရာနေမြေတွင်စစ်ကောင်စီတပ်၏စစ်ရေးအခြေဆိုင်စခန်းများသည့်ရှိသမျှကာလပတ်လုံးလူထု၏အသက်အိုးအိမ်များ၄၀ထဲများထိန်းချုပ်ခံရသည်ကိုတတိချက်ရမည်ဟုပြောသည့်တော်လည်းတပ်ဖွဲ့များနေဖြင့်လည်းလက်ရှိမြန်မာပြည်စစ်တပ်၏ပဂရိအခြေအနေကိုရှုမြင်သုံးသပ်ပြီးမိမိတပ်လှုပ်ရှားရာနယ်မြေတွင်ရှိမြန်မာစစ်တပ်တပ်စခန်းများကိုလိုက်လံရှင်းလင်းတိုက်ခိုက်သိမ်းပါရမယ်အချိန်လေးဖြစ်ကြောင်း PSLF ဥက္ကဋ္ဌကပြောသည်အားဖြင့်နောက်ဆက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်ပြကြကြပြန်စီစစ်လိုက်ရင်ဆရာနာရှင်အုပ်ချုပ်